အလုံးမင်္ဂလာပါဖိုက်တာဇွန်ကနေပြန်လည်ကြိုဆိုလိုက်ပါတယ်လာမယ့်မေလ6ရက်နေ့မနေ့စောပိုင်းချိန်မှာတော့မြန်မာကုစားပြုကချင်သားကြီးအောင်လာအဆန်းနဲ့တရုတ်ဖိုက်တာဖန်ရောင်းတို့ကအမေရိကန်မှာပြုတ်လုပ်မဲ့ဝမ်ချက်မြန်ရှိရဲ့ 1 ပြန်ကပတ်တွေကိုဆုံးရှုံးခဲ့ပြီးနောက်ပိုင်းမစ်တယ်ဝိတ်တန်ကပတ်ကိုစိန်ခေါ်ခွင့်ရရှိဖို့အတွက်စွမ်းကုန်ပိတ်ဆက်ကစားနေတဲ့အောင်လာအဆန်းအတွက်အခွင့်အရေးကောင်းတစ်ခုဖြစ်ပါတယ်။အလားတူတရုတ်သားကြီးဖန်ရောင်းအတွက်လည်းသူ့ရဲ့ဖိုက်တာဘွားမှာပထမဆုံးချိန်ဖြစ်ချန်ပီယံကပတ်လူခွင့်အဆုံးဖြတ်ပွဲမျိုးထိုးသက်သွားရမှာဖြစ်တာကြောင့်တေချာလေးပြင်ဆင်လာမှာမလွဲမသိပဲဖြစ်
ကျွန်တော်တို့ရဲ့ဖိုက်တာတွေကိုဖိုက်တာတွေဟာဒီပြိုင်ပွဲကြီးရဲ့မပါမဖြစ်ဖိုက်တာတွေဖြစ်ကြပါတယ်။ Tujaraga, Rainia, MMA, Kausi Alma, Kasayama Mobe, Super Mashlo, Mibitare, Gremlin Wemio, Kasado Yama Pipari, Tibuene Batebi, Piame Fighter Nuzaloha, Puejo in Abumade, Pianless Gasito Murine, Pienta Dwego, Swiss on Tagabari, Rainiaga, Tibuega, the game I did with Wepilamaba, Tide Dine, Chase Minnesota, Gremlin Map, Lama Jababu, Chanoye, Game Langaro, Tugo Miazon, Swellen Ibobasobi, Puejo's Garnine, Piotagabari, ရူအိုတိုလိုကလည်းသူ့ကိုဆွဲလဲပြီးဂျူဂျစ်ဆုကပါလဲဆိုတာပြဖို့စဉ်းစားနေပါပဲ။ပြိုင်မဲ့ရဲ့ရွယ်စားကရေမကြီးဘူးဆိုတာကိုလည်းအရင်နေ့ကြရင်လက်တွေ့ပြမှာပါဆိုပြီးတုံ့ပြန်သွားခဲ့ပါတယ်။ရိုင်နီယာကလည်းခေတုမဟုတ်လို့ရူအိုတိုလိုဆိုတာကလည်းကမ္ဘာစဉ်ဂရပ်လာတူးပဲဖြစ်ပါတယ်။ဒီပွဲသာရိုင်နီယာထက်ရှုံးမဲ့ဆိုရင်တော့နှစ်ပွဲသက်ရှုံးခဲ့တဲ့သူခေါင်းတော
ောင်းရာတွေကိုကျွန်တော်တို့ဖိုက်တာဇုံကနေတင်ဆက်ပေးနေပါတယ်။